Yo, Mingalama, the need of general body Piamle solution, general mixing swear on my one, mixing some solution, general Patama Uzon, general Shima, the data did only at the line in the general Shima young baby bono. Dama solution, the general data, Kudita has solution and BD by so wait if I talk about Panyavano, Lobby white the line in the young baby bono, general Shima good at the line in the young baby, a young lady Haku, General Goku missing some the DW general tame. I'm a taking my Turia Paloja, so attention is low maybe, no, the Jojale te we ma loaded the Jojale te Matagima, attention loaded, no. General the audio finding opera, no, audio finding opera, below Harry tension loja, so Ubama solution, my drum solution, Yama rear drum panel, no, rear drum panel solution, rear drums, I've been trying to get panel solution, General Uma Tom ni bono Tom pan and mighty a hoba di bama so my left on Tom wale at the car Tom do a might him a name a page in a party lame Tom do a to my pa alumni ham you general clean load attention load my folk everybody solution alumio than the melogen and noisy one get a alumio high attention load at lobby much or what the line is show detail go amazing swim general pian no okay Erogenoka young zone General project tempo ne kai aung lo jano ayin so di ma tempo ko jano lo pyaung lai mai no okay pyaung mi wa lo shi yin di ha de ko jano swai thai lai mai audio track အနေနဲ့ပဲကျွန်တော်ဆွဲထည့်လိုက်တယ်ကျွန်တော်ကဒီမှာတခုရှိတာကျွန်တော်FM မှာဆိုရင်ကျွန်တော် playlist မှာတော့ပျောက်တောက်ဖြစ်ခြင်းဖြစ်နေတယ်မြဗျမိတ်ဆွေတို့အနေနဲ့ကတော့အဲ playlist မှာပါတခုချင်းစီတီးတန့်စီခြင်းလဲကျွန်တော်စီပေါ့နော်ပြောချင်တာအပေါ်ထိတ်ဆုံးမှာ bass ကအောက်မှာ sample guitar track နော် track 4မှာဆိုရင် guitar 4အဲ့လိုမျိုးပေါ့နော် drum ကဘယ်ဟာ kick ကအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးတွေဖြစ်နေလိမ့်မယ်ဗျအဲ့ဟာကိုမိတ်ဆွေတို့အနေနဲ့တခုချင်းစီကျွန်တော်တို့ဒီမှာတခုချင်းစီအဲ့လိုတော့မစီတော့ဘူးနော်မစီဘဲနဲ့အဓိကတော့ကျွန်တော် mixing လုပ်မှာဖြစ်တယ်ကျွန်တော် mixer မှာပဲကျွန်တော်သွားပြီးတော့ပါညာရွှေရှောင်းလေးတွေကျွန်တော်တို့သွားစီမယ်နော်အဲ့တော့တယောက်နဲ့တယောက်တဲ့ပုံစံကတော့တူချင်မှတူလိမ့်မယ်နော်ကျွန်တော်လေးလာမိတဲ့လောက်ပေါ့နော်ကျွန်တော်ရှီဘောတွေပြောနေလုံနေကြအတိုင်းပဲကျွန်တော်လုပ်ပြမှာဖြစ်ပါတယ်ခင်ဗျ okay အဲ့တော့ကျွန်တော်ဒီကနေ track 5ကနေစတယ်ဗျာမိတ်ဆွေတို့အနေနဲ့ track 1ကနေစကြတယ်စကြိုက်တယ်လို့စအဲ့မှာဆိုကျွန်တော်အဆင်ပြေတယ်လို့ကျွန်တော်လေးလာမိတဲ့လောက်တိုင်းပဲကျွန်တော်စီမယ်ဆိုရင်တချို့ကျတော့ bass နဲ့ kick နဲ့ကိုတွဲထားတယ်တချို့ကျတော့လည်း bass နဲ့ kick နဲ့ကိုမထားဘူးပေါ့နော်ဒီမှာတော့ကျွန်တော် bass နဲ့ kick နဲ့နာမှာကတ်ထားရမယ်နော်အဲ့မှာ bass ကိုနော်ဒီမထိတ်ဆုံးမှာကျွန်တော်ထားလိုက်မယ် kick ကိုကျွန်တော်တို့နော်bass ကိုရွှေ့မယ်အရင်ဆုံး drum တွေကိုထိတ်ဆုံးမှာထားမယ်ဗျာကျွန်တော်အနေနဲ့ဆိုတော့ snare ဒီမှာတော့ snare တစ် line ပဲရှိတယ်တချို့ snare တွေမှာဆို snare က top တွေရှိမယ် button တွေရှိမယ်ဟိုတကယ် real drum အပြင်ကတကယ် drum နဲ့ဖမ်းထားတဲ့ဟာမျိုးတွေဆိုရင်ပေါ့နော်ပြီးရင် hi hat နော်အဲ drum တွေကိုတီးတန့်စီကျွန်တော်တို့ထားလိုက်မယ်နော် OA ဆိုတာ overhead ပါနော် right tom နေ tom 1 tom 2 tom 3နော် MBY လို့ရှာဒီမှာကျန်သေးတယ် okay ပြီးသွားလို့ရှိရင်ကျွန်တော် guitar တွေထားမယ်နော် guitar ကဒီရှိရမယ်ဒီကပဲ guitar ရဲ့ပြီးရင် KBS strings ရဲ့ vocal နော်ဒီကောင်အမှအားလုံးပေါင်း25 line ရှိတယ်နော်အဲ့တော့ပြီးသွားလို့ရှိရင်ကျွန်တော်တို့က bass တွေခွဲပေးမယ်နော် bass တွေကတချို့ကြတယ်ဥမာအားလုံးပြီးသွားတဲ့အချိန်မှာဒီမှာ bass ထုတ်တယ်ပေါ့ဗျာဒီမှာ vocal ဆို harmony တွေပိုင်းမပါသေးဘူးပေါ့နော်အဲ့တော့အရင်ဆုံးကျွန်တော်မှာရှိတယ်ဆို drum ရှိမယ်ဆို drum bass လုပ်ပေးမယ်နော် drum bass ရှိမယ်ပြီးသွားရင် guitar ရှိမယ်နော် guitar bass ရှိမယ်နော် vocal harmony ရှိလာမယ်ဆိုရင် vocal ပေါ့နော် vocal တွေပါပေါ့နော်အခုလောလောဆယ်တော့ကျွန်တော်ဒီမှာအရင်ကြာမှဖြစ်တယ်နော် line ရလဲအဲ့လိုမများတော့နော် drum နဲ့ vocal ပဲခွဲလိုက်တယ်နော်အမှတခြား bass ရှိမယ်ဆိုလဲဒါမိတ်ဆွေတို့ရဲ့
track တွေပေါ်မှာမူတည်ပြီးတော့ကျွန်တော် bass တွေပြန်ထုတ်မှာပေါ့နော်အဲဒီ bass တွေမှာတချို့ကြရတယ်ဒီလိုပဲအနောက်ဆုံးမှာပဲထားကြရတာပေါ့နော်ဒီကျွန်တော်တို့ဒီ analog mixer တွေမှာမဟုတ်တာဒီထဲမှာကြတော့ကိုကြိုက်တယ်လို့ကျွန်တော်ထားလို့ရတယ်ဗျာအမှတချို့ဆိုလို့ရှိရင် drum bass ဆိုရင် drum ပြီးရင် drum bass ကိုထားတယ် guitar ပြီးရင် guitar bass ထားမယ်ဗျာနော်ထားခြင်းလို့ထားကိုမျက်စိနဲ့ကိုရှင်းမဲ့ပုံစံမျိုးမှာပဲထားပါဗျာနော်ကြိုက်တယ်လို့ထားလို့ရတယ်နော်အဲ့လိုထားလို့ဘယ်လိုရွှေ့ရလဲဆိုတော့လွယ်ပါတယ်เนาะကျွန်တော်တို့ကဟိုတချို့မသိမှဆိုလို့ကျွန်တော်ကြုံလို့ပြောတာပါ order နဲ့ပြီးရင်ဟို arrow key လေးနဲ့ကျွန်တော်ရွှေ့လည်ရတယ် okay အဲ့ပြီးသွားလို့ရှိရင်ကျွန်တော်တို့က drum တွေကိုเนาะအကောင်လုံးကျွန်တော်တို့ select all လုပ်ပြီးတော့ bass ကိုထည့်လိုက်မယ်ဒီကောင် right click မယ် route to this track only ကိုပဲရွှေ့ရမယ်ဘာဖြစ်လို့ဒီကောင်လေးအကုန်လုံးကိုเนาะဒီ drum line တွေအကုန်လုံးကိုကျွန်တော်တို့ဒီ bass ကိုဝင် bass ကနေမှကျွန်တော် master လေးကိုပြန်ထွက်ချင်တာเนาะအဲဒီကောင်လေးအကုန်လုံးကဒီဘက်မှာဘာမှမဝင်တော့ဘူးဒီ bass ပိတ်နေတာနဲ့ drum line လုံးပိတ်သွားလိုက်မယ်เนาะโอเคပြီးရင် guitar လည်းအဲ့တိုင်းပဲကျွန်တော်တို့ guitar တွေအကုန်လုံးကိုနော် bass ကိုထည့်မယ်နော် KB နဲ့ strings ဆိုတော့ကျွန်တော်တို့ဘာမှမလိုဘူးပေါ့နော်လောလောဆယ်ဒီအချိန်လေးမှာအဲ့လိုမျိုးလေးကျွန်တော်တို့ထည့်လိုက်မယ်နော်ထည့်ပြီးသွားလို့ရှိရင်အကုန်လုံးပြီးပြီနောက်တစ်ခုကကျွန်တော်တို့ mixing စပြီးတော့လုပ်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဥမာသူ့ဖွင့်ကြည့်လိုက်မယ်အတန်တိုးတာနေစားပါဗျာ master level ကိုအနည်းဆုံးတော့ -6 လောက်မှာပဲ maximum ထားမယ်ဗျာတချို့ကျတော့ -3 မှာထားတယ် master မှာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ space ချန်ပေးထားမယ်ဘာဖြစ်လို့လဲဆိုတော့ mastering လုပ်တဲ့အချိန်မှာ mastering လုပ်တဲ့ master သမားအတွက်ကိုကျွန်တော်တို့ space ချန်ပေးရမှာပေါ့နော်အခုဆိုရင် level ဘယ်လောက်ရှိလဲဆိုတော့အခုတော့ -6 ပဲဒါတစ်ခါကျရင်တက်သွားတယ်เนาะ3လောက်အဲ့တော့တော်တော်များများတော့ဘယ်လိုဘာလုပ်လဲဆိုတော့ဒီကောင်လေးအကုန်လုံးကိုကျွန်တော်တို့ကအကုန်လုံးကိုတိုးပေါ့ဗျာနော်အဲ့ဟာ -6 ဆို -6 တို့ဟာမျိုးတွေကကျွန်တော်တို့ဒီ master volume မှာသွားပြီးတော့ fade လုပ်မယ် master volume ကဒီတိုင်းပဲထားမယ်เนาะကျွန်တော်တို့ဒီမှာအခုကျွန်တော်တို့လုပ်မဲ့ mixing ဆွဲမဲ့ track line တွေတစ်ခုချင်းစီဟာမျိုးတွေကိုအားတွေကိုပဲကျွန်တော်တို့က volume ကို short မယ် short ပြီးတော့ -6 maximum -6 လောက်အများဆုံးပဲဗျာကျွန်တော်တို့ထားပြီးတော့ကျွန်တော်ဆွဲမယ်ကျွန်တော်တီးတဲ့ဟာအားအကုန်လုံးကကျွန်တော် maximum -6 ဆမရှိအဲ့ကြတော့မှကျွန်တော်ကဒီလိုမျိုးလေးလုပ်ပြီးပါပြီလုပ်ပြီးပါပြီဆိုတော့မှကျွန်တော်တို့ဗာစပြီးတော့လုပ်မယ်ဆိုကျွန်တော်အရင်တစ်ခေါက်ကကျွန်တော်တို့ပြောခဲ့တဲ့ဒီ space တွေအကြောင်းကိုကျွန်တော်ကထပ်ပြီးတော့လေ့လာပြီးတော့အဲ့ space တွေနဲ့ပတ်သက်တာတွေနဲ့ကျွန်တော်ကဒီဟာတွေကိုဒီ dimension ပေါ့နော်ဒီ dimension တွေနဲ့ကျွန်တော်တို့ mixing တစ်ခုဆွဲမှာဖြစ်ပါတယ်ခင်ဗျโอเคပါဒီနေ့အတွက်တော့ဒီလောက်ပါပဲ เนาะဟိုကျွန်တော်တို့နောက်ပိုင်းနေမှာလည်းကျွန်တော်အဲ့တခုချင်းစီကိုကျွန်တော်တို့ဒီ width တွေ height တွေเนาะဘာညာ quick ကွာတွေကိုဘယ်လိုလုပ်ရမလဲဆိုတဲ့ဟာမျိုးတွေကျွန်တော်ဆက်ပြီးတော့ကျွန်တော်သိတဲ့လောက်ကျွန်တော် sharing လုပ်သွားပါမယ်ခင်ဗျအားလုံးပဲ thank you ပါ